ဇနီးတဲ့၏အကောင်းဆုံးတငယ်ချင်းနှင့်ဖောက်ပြန်ရန်အတွက်အမျိုးသားတဦးသည်ဇနီးတဲ့၏အစားအစာထဲသို့ဆေးကပ်ခဲ့သည်သို့သောဇနီးဖြစ်သူကသူတို့၏ဖောက်ပြန်မှုကိုကြိုတင်သိရှိနေပြီးဖြစ်၍အိပ်ပျော်ဟန်ဆောင်နေခဲ့သည်ထိုသူနှစ်ဦးအိတ်ခမ်းထဲသို့အလင်းမြန်ဝင်သွားကြသောအခါတွင်မူဇနီးတဲ့ကသူမကြိုတင်တက်ဆင်ထားသည့်စောင့်ကြည့်ကင်မရာမှတ်တမ်းကိုတင်စီလိုက်သည်ထို့နောက်သူမသိထိုဗီဒီယိုဖိုင်ကိုသူမ၏သုတေသန project ထဲတွင်လျှို့ဝှက်စွာထည့်သွင်းတင်စီထားခဲ့သည်အကြောင်းမှာသူမိတငယ်ချင်းဖြစ်သူသည်ကုမ္ပဏီ၏ထုတ်ကုန်မိတ်ဆက်ပွဲတွင်သူမ၏သုတေသနကိုခိုးယူပြီးကိုယ်ပိုင်လက်ရာအဖြစ်ကြေညာလိမ့်မည်ကိုသိရှိထားသောကြောင့်ဖြစ်သည်ထို့ကြောင့်သူတို့နှစ်ဦးကိုလက်စားချေရန်အတွက်ထိုတငယ်ချင်းကိုပင်ထုတ်ကုန်မိတ်ဆက်ပွဲ၌ထိုဗီဒီယိုဖိုင်အားလူသိရှင်ကြားပေါ်ပေါက်လာစေရန်သူမစီစဉ်ခဲ့သည်သူရောက်လာပြီးဥက္ကဋ္ဌကူရောက်လာပြီးမင်္ဂလာပါဥက္ကဋ္ဌခင်ဗျာ group ရဲ့ထုတ်ကုန်မိတ်ဆက်ပွဲကိုတက်ရောက်လာကြတဲ့အားလုံးကိုကြိုဆိုပါတယ်ကျွန်တော်တို့ရဲ့မျိုးဆက်တစ်နမမမြောက်ချစ်ထုတ်လုပ်မှုကိုအားလုံးနဲ့အတူတကွမြင်တွေ့ခွင့်ရတဲ့အတွက်ဂုဏ်ယူပါတယ်အခုကျွန်တော်တို့ရဲ့မျိုးဆက်တစ်နမမမြောက်ချစ်ဘက်ကိုတီထွင်သူကိုစင်ပေါ်ကိုဖိတ်ခေါ်ပြီးဒီဂုဏ်ယူစရာခိုက်တန့်ကိုအတူတူမျှဝေကြရအောင်စူဂျင်းစာကိုဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာပါကျမကရထာနာရဲ့မန်နေဂျာနဲ့မျိုးဆက်တစ်နမမမြောက်ချစ်ကိုတီထွင်သူစူဂျင်းစာဖြစ်ပါတယ်ဒီချစ်ရဲ့အောင်မြင်မှုဟာမစ္စတာကူနဲ့ကျမရဲ့လုပ်ဖော်ကိုင်ဘက်တွေအားလုံးမပါဝင်ပဲမဖြစ်နိုင်ပါဘူးနောက်တစ်ကြိမ်လဲကျေးဇူးတင်ပါတယ်ကောင်းပြီစူဂျင်းစာမင်းကမျိုးဆက်တစ်နမမမြောက်ချစ်ဘက်ကိုတီထွင်သူမဟုတ်ဘူးမင်းဘာတွေလုပ်နေတာလဲကျမကတီထွင်သူမဟုတ်ဘူးလားဒါဆိုကျမကဘာလဲဟုတ်တယ်ငါကတီထွင်သူပဲဒါဘာတွေဖြစ်နေတာလဲသူတို့နှစ်ယောက်ဘာလို့ပြိုင်ဆိုင်နေကြတာလဲဒီချစ်နောက်ွယ်မှာတကယ်တီထွင်သူနောက်တစ်ယောက်ရှိနေတာလားဒီချစ်ကထိတ်တန့်လျှို့ဝှက် project တစ်ခုဖြစ်ခဲ့တာပါဝင်တဲ့လူတွေပဲသိကြမှာမစ္စတာကူမစ္စတာကျူဒီမှာဘာတွေဖြစ်နေတာလဲအားလုံးပဲကျမသူ့ကိုမိတ်ဆက်ပေးပါရစေကျမရှိမှရက်နေတဲ့သူကမစ္စတာရှန်မန်နီယိုပါသူလည်းဒီချစ်တီထွင်မှုမှာပါဝင်ခဲ့ဘူးပါတယ်ကျမထက်တောင်စောပြီး project ထဲပါဝင်ခဲ့တာပါကံမကောင်းစွာနဲ့ပဲသူဘယ်တော့မှမအောင်မြင်ခဲ့ပါဘူးသူ့ရဲ့ချစ်သူမစ္စတာမန်ဂျာယာကဒါကိုတက်တည်ခံနိုင်ပါတယ်ဒါတကယ်လားကျွန်တော်တက်တည်ခံနိုင်ပါတယ်အရာအားလုံးကအစီအစဉ်တိုင်းပဲမန်ဂျာယာငါ့ကိုစိတ်မပြတ်စေနဲ့နော်မန်ဂျာယာဘလို့လို့ဒီလိုပြောရတာလဲမန်ဂျာယာကထုတ်ကုန်တီထွင်မှုအကြောင်းအမှန်တရားကိုသိနေတာလားမန်ဂျာယာဒါပါဆိုလိုတာလဲရှန်မန်ဂျီယိုကမျိုးဆက်တစ်နမမမြောက်ချစ်ဘက်ကိုတီထွင်ခဲ့တာလို့ပြောချင်တာလားကျွန်တော်တကယ်ပဲတက်တည်ခံနိုင်ပါတယ်မစ္စတာရှန်မန်ဂျီယိုဟာချစ်တွေအကြောင်းနှစ်နဲ့ချီပြီးသူတည်တနာလုပ်ခဲ့ပေမဲ့ကံမကောင်းစွာနဲ့ပဲအားလုံးအရှုံးနဲ့သာအဆုံးသတ်ခဲ့ပါတယ်မျိုးဆက်တစ်နမမမြောက်ချစ်ရဲ့တီထွင်သူကရှန်မန်ဂျီယိုမဟုတ်ပါဘူးရထာနာကမစ္စတာကျူဂျင်းဆိုင်ပါမန်ဂျီယာရှင်ကဒီဘဝမှာရောအရင်ဘဝမှာပါစိတ်ပြည့်စရာကောင်းတဲ့လူတစ်ယောက်ပါပဲမန်ဂျီယိုငါတောင်းပန်ပါတယ်ငါမှလည်းတိတ်ခါတရားရှိပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်နဲ့ပဲဂူမီသားစုကိုလိန်ညာလို့မရဘူးမန်ဂျီယာရှင်ကတိတ်ခါတရားအကြောင်းပြောထွက်သေးတယ်ပေါ့လေရှင်ရဲ့ဟန်ဆောင်ကောင်းတဲ့မျက်နှာကိုမြင်ရတာယုံစရာကောင်းလိုက်တာရှင်မန်ဂျီယိုနင်းအချိန်ချင်းရှုံးနှိမ့်ခဲ့တာကိုငါသိတယ်အခုတော့ငါအရာတွေကိုခိုးယူချင်နေတာလားတခြားအရာတွေကိုနင်းယူနိုင်ပေမဲ့ဒါကိုတော့နင်းမယူနိုင်ဘူးငါလက်ထဲမှာမျိုးဆက်တစ်နမမမြောက်ချစ်ပရဲ့ source code ရှိတယ်နင်ကတီထွင်သူဆိုရင် source code ကိုပြနိုင်မလားကျမကမျိုးဆက်တစ်နမမမြောက်ချစ်ပရဲ့တကယ်တီထွင်သူပါတကယ် source code ကကျမလက်ထဲမှာရှိတယ်ဘာလဲသူစီကဟာကအစ်စ်လားဟွန်းရှင်မန်ဂျီယိုအလုံးမဖြစ်တဲ့အမိုက်တွေကို source code လို့လာမလိမ့်ပါနဲ့ဒီနေ့ကမျိုးဆက်တစ်နမမမြောက်ချစ်မိတ်ဆက်ပွဲပါနင်လာရှုပ်ရမယ့်နေရာမဟုတ်ဘူးလုံခြုံရေးသူ့ကိုအပြင်ထုတ်လိုက်စမ်းဂျင်းဆိုင်ရှန်မန်ဂျီယိုကဒီချစ်ဘက်ကိုတီထွင်ဖို့အကြိမ်ကြိမ်စူးစမ်းပြီးအမြဲရှုံးနေခဲ့တာပါတကယ်ဆိုသူကတနာစရာကောင်းပါတယ်ကျွန်တော်တို့ကောင်းမှုတစ်ခုလုပ်ပြီးသူ့ကိုဆက်နေခွင့်ပေးလိုက်ရအောင်လားသူဒီချစ်ရဲ့အောင်မြင်မှုကိုမြင်တွေ့ပြီးသူ့ရဲ့ဆွဲလန်းမှုတွေကိုလွှတ်ချနိုင်ပါလိမ့်မယ်ဂျင်းဆိုင်နင်ကလည်းသဘောထားကောင်းလုံးနဲ့ငါတို့နင့်သဘောအတိုင်းလုပ်မယ်ရှန်မန်ဂျီယိုနင့်ပိုင်ဆိုင်မှုတွေအားလုံးကိုငါဘယ်လို